လုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့2019-2020ရာသီအတွင်းဥရောပပြိုင်ပွဲတွေရောပြည်တွင်းဖလားပြိုင်ပွဲတွေပြည်တွင်းလိပြိုင်ပွဲတွေအတွင်းမှာခြေစွမ်းပြခဲ့ကြတဲ့ထူးထူးခြားခြားခြေစွမ်းပြတဲ့ကစားသမားတွေအကြောင်းကိုတင်ဆက်ပေးမှာပါဆိုတော့ဒီကစားမှာဘယ်ကစားသမားတွေပါဝင်လာမလဲဘယ်သူတွေကရောထိုက်တန်လဲဘယ်ကစားသမားတွေကတော့မပါသင့်ဘူးလေဘယ်သူတွေကိုရွေးချယ်သင့်လဲဆိုတဲ့အကြောင်းတွေကိုပြည်သက်တွေအမြင်အနေနဲ့ဖလှယ်ကြရအောင်ဗျပထမဆုံးအနေနဲ့2019-20ရဲ့ရာသီရဲ့ပြီးဆုံးသွားတဲ့ပြိုင်ပွဲတွေဆိုရင်လာလီဂါမှာရှိတယ်စီးရီကတော့ခံနေတော့ပရီးမီယာလိပွဲတွေကျန်နေတော့ဂျာမန်ဘုန်ဒက်စ်လီဂါပြီးသွားတယ်ပြီးတော့မှဖရန့်ချ်လိအစောဆုံးပြီးသွားတယ်ဆိုတော့ဒီလိုအခြေအနေမှာပြင်သစ်လိနဲ့တစ်ဖက်ကဂျာမန်ရဲ့လာလီဂါရဲ့3လိကိုကြည့်လို့ရှိရင်အကောင်းဆုံးပုံမှာအဖြစ်သတ်မှတ်လို့ရတဲ့ကစားသမားကဒီပြင်သစ်လိမှာဆိုရင်ကီလီယန်အမ်ဘပ်ပေပေါ်ထောက်ဂိုးစကိုရာစုကို18ဂိုးနဲ့ရခဲ့တယ်လို့တကယ်ခြေစွမ်းပြခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်အမ်ဘပ်ပေက2018မှာကမ္ဘာဖလားရတယ်ပြီးတော့ပြင်သစ်နဲ့ဖလားတွေစူဖလားတွေအများကြီးရပြီးစူပါစတာဖြစ်နေတဲ့အမ်ဘပ်ပေလိုကစားသမားအတွက်သူ့အနေနဲ့အကောင်းဆုံးဘောလုံးသမားတစ်ယောက်အတွက်ထိုက်တန်တဲ့ခြေစွမ်းမျိုးရှိခဲ့တယ်ပြင်သစ်လိရဲ့အကောင်းဆုံးလို့ပြောလို့ရတယ်လို့ချန်ပီယံလိပြိုင်ပွဲမှာလည်း PSG ကခီးဆက်နေတဲ့အခြေအနေပေါ့ဆိုတော့ဒါ2019-2020ရာသီရဲ့အမ်ဘပေဟာအကောင်းဆုံးပုံစံစုကိုရသင့်ရထိုက်တဲ့လိမှာထောက်ကိုဆိုတာဖြစ်ုံတော့က PSG အတွက်လည်းတကယ်ခြေစွမ်းပြတဲ့ကစားသမားတစ်ယောက်ဖြစ်တယ်ဆိုတော့ဒါပြင်သစ်လိတစ်ခုလုံးအတွက်ကျွန်တော်အမ်ဘပေကိုသဘောကျခဲ့ပေမဲ့ဂျာမန်ဘုန်ဒက်စ်လီဂါမှာကျတော့ကစားသမားတွေခြေစွမ်းပြတယ်အများကြီးရှိတယ်ဗျတစ်ဖက်ကရောဘတ်လေဝန်ဒေါစကီရှိတယ်ဟာလန်ရှိတယ်ခိုင်ဟာဘတ်တို့ရှိတယ်ဂျီဒန်ဆန်ချိုတို့ရှိတယ်ဒါပေမဲ့ချန်ပီယံဖြစ်တဲ့အသင်းတွေကအဓိကရွေးချယ်မယ်ဆိုရင်သောမတ်မူလာလည်းတကယ်ကောင်းခဲ့တာပဲဂိုးဖန်တီးမှု20နဲ့တကြိမ်တော့လုပ်ခဲ့တာဒါပေမဲ့ကျွန်တော်ဂျာမန်ဘုန်ဒက်စ်လီဂါတစ်ခုလုံးရဲ့ကိုစားပြုဆိုရင်တော့ကျွန်တော်ကြိုက်တာပေါ့အကြိုက်ဆုံးကကျွန်တော်အကြိုက်ဆုံးပေါ့ရောဘတ်လေဝန်ဒေါစကီပါလေဝန်ဒေါစကီကမှန်တိုင်းပြောရင်ဒီနေ့ရာသီမှာဘာလွန်ဒေါဆုလို့ခေါ်တဲ့ရွှေဘောလုံးဆုကိုမပေးဘူးလို့ဆုံးဖြတ်လိုက်တဲ့အခါမှာသူ့အတွက်တော်တော်လေးကိုစိတ်မကောင်းဖြစ်နိုင်တယ်ဗျ။ဘာကြောင့်လဲဆိုတော့ Borussia Dortmund ကိုကြော်ပြီးတော့ချန်ပီယံဖြစ်တယ်။ Bayer Leverkusen ကိုကြော်ပြီးတော့ဂျာမန်ဖလားရတဲ့အခါသူ့အနေနဲ့ဖလားနှလုံးနဲ့အတူသူ့ရဲ့ standard အမြင့်ဆုံးရောက်ခဲ့တယ်။ကစားမသက်တမ်းတစ်လျှောက်မှာသွင်းဂိုး45ဂိုးကအမြင့်ဆုံးသွင်းမှုတာ။ဒီနေ့ရာသီမှာပြိုင်ပွဲအရဲ့Bayern Munichနဲ့52ဂိုးသွင်းခဲ့ဘူးတယ်။ Bundesliga မှာ34ပွဲမှာ34ဂိုးသွင်းတယ်။တပွဲပြတ်မြတဂိုးသွင်းတယ်။ပြိုင်ပွဲအရဲ့မှာ50နဲ့တဂိုးသွင်းတယ်။ Champions League မှာ top goal scorer အနေနဲ့17ဂိုးသွင်းထားတယ်လက်ရှိဘိုင်ယန်ကဖလား3လုံးယူနိုင်တဲ့မျှော်လင့်ချက်ရှိသူခြေစွမ်းကောင်းတယ်။လက်မန်ဒေါစကီကအခုလက်ရှိမှာဘိုင်မြူနစ်နဲ့ကစားခဲ့တဲ့ခြေစွမ်းတွေကိုရှိရင်လုံးဝကိုပြောစရာမလိုတာတကယ်ကောင်းတဲ့ကစားမတစ်ယောက်အနေနဲ့တတ်မှတ်လို့ရတဲ့အနေအထားမျိုးဆိုတော့သူ့လိုကစားမမျိုးအတွက်အရန်ကိုနှစ်နာတယ်နောက်တစ်ခုကရောဘတ်လေဝန်ဒေါစကီကိုကျွန်တော်ကြိုက်တဲ့အချက်ကဘာလဲဆိုတော့သူဟာကစားခွင့်ရတဲ့ချန်ပီယံလိဆိုရင်6ပွဲတည်းကစားတာ17ဂိုးသွင်းတယ်နော်ပွဲကြီးတွေမှာလည်းဂိုးသွင်းနိုင်တယ်လို့ဂိုးသွင်းသေးကြတယ်တီးကြတယ်နေရာယူမှုအရန်ကိုမှန်ကန်တဲ့ကစားမတစ်ယောက်ဒီအတွက်ကြောင့်ကျွန်တော်ကတော့ Robert Lewandowski ကိုတကယ်ကြိုက်တာပါဒါပေမဲ့သူ့အတွက်တော့အမှန်တမ်းပြောရင်နစ်နာခဲ့တဲ့ရာသီလို့ပြောရမှာပေါ့ဘာကြောင့်လဲဆိုတော့တကယ်လို့များဘိုင်ယန်သားချန်ပီယံလိရသွားခဲ့ရင်ဘာလွန်ဒေါဆုကသူ့အတွက်ပီချာပေါက်ဖြစ်မှာကျွန်တော်အမြဲပြောသလိုပေါ့ဘာလွန်ဒေါလို့ခေါ်တဲ့ရွှေဘောလုံးဆုဟာမက်ဆီရဲ့ရိုနယ်ဒိုရဲ့နှစ်ယောက်ကိုထိတ်ကတစ်ကနေ3နှစ်မှာထည့်ရမှာလူကာမိုဒရစ်ရသွားတဲ့နှစ်ကဘာဖြစ်လဲဆိုလူကာမိုဒရစ်ကရီမက်ဒရစ်နဲ့ချန်ပီယံလိဖလားရတဲ့ခြေစွမ်းပြတဲ့အချိန်ကမ္ဘာဖလားနဲ့နိုင်ရှင်တဲ့အခါမှာကမ္ဘာဖလားဘိုလ်ပွဲတက်သွားတဲ့အခါခရိုအေးရှားလိုနိုင်ငံငယ်သေးလေးကိုခေါ်သွားတဲ့အခါမှာဒါကြောင့်သူဘာလွန်ဒေါဆုရသွားပြီ။ကျန်တဲ့နှစ်တွေကလွင်တောင်းဘသူမှဒီဆရာကြီးနှစ်ယောက်ကိုမရှိနိုင်ဘူး။ဒါပေမဲ့ Lewandowski ဟာတော့ outstanding performance ပြခဲ့တဲ့ Bundesliga နဲ့ဒီ German League ဘောလုံးပြိုင်ပွဲအကောင်းဆုံးကစားမှာပါ။သွင်းဂိုး50နဲ့တဂိုးသွင်းထားပြီး Champions League မှာ17ဂိုးသွင်းထားပါတယ်။နောက်တစ်ခုကတော့ England Premier League ကိုကြည့်ရင် Kevin De Bruyne ကတော့ထိပ်တွက်ရမယ်ကစားမလီဗာပူးကလက်ကျန်ရာသီပွဲမှာ Manchester City ရဲ့ရမှတ်100ကိုမမီတဲ့အခါမှာ Sadio Mane တို့ Mohamed Salah တို့ Jordan Henderson တို့လိုကစားမတွေရဲ့ဆိုတော့သူတို့ရဲ့နာမည်တော့မှနည်းနည်းလေးပျောက်သွားတယ်။တရားဒီလုံးအတိုင်းတာနဲ့အသင်းရဲ့ performance အောင်မြင်မှုဆိုတာထက်တူးချင်း individual performance ဆိုရင် Kevin De Bruyne ကိုရွေးရအောင်။ဘာကြောင့်လဲဆိုတော့ Kevin De Bruyne က Premier League မှာပွဲ30ကစားပြီးလူစားဝင်မှု3ပွဲကစားတဲ့အခါမှာ19ဂိုးဖန်တီးထားတယ်။သူကိုယ်တိုင်17ဂိုးသွင်းတယ်။ဆိုတော့ဂိုးပါဝင်ပတ်သက်မှုကအကျိန်30ရှိတယ် Kevin De Bruyne ။ဒါမှမဟုတ်သူ့ရဲ့ key passing က 82% passing rate ရှိတယ်။သူ့ရှိဘောလုံးရောက်တိုင်း forward thinking ပဲအမြင်နဲ့ရှိတယ်။ pass cross အမြင်နဲ့ရှိတယ်။ဆိုတော့တစ်ဖက်ကစားသမားကနေရာယူလမ်းကြောင်းမှန်နဲ့နေရာယူနိုင်လို့ရှိရင်အချိန်တန်ဂိုးရမှာပဲ။အဲ့လောက်ထိကိုတီးကြတဲ့Kevin De Bruyne ဟာသူ့ရဲ့ကစားမတက်တန်းရှောက် Manchester City Champion မဖြစ်ပေမဲ့သူတကယ်အကောင်းဆုံးဆုရတဲ့အခြေအနေပါ England Premier League မှာပေါ့တစ်ဖက်မှာ Liverpool ကလည်းတကယ်ကောင်းတဲ့ကစားမတွေရှိပါတယ်ဒါပေမဲ့ Kevin De Bruyne အတွက်တကယ်ကို outstanding performance ပါ Liverpool မှာတော့ high standard ရှိတဲ့ကစားမကကျွန်တော်အမြင်တော့ Salah ရဲ့ Mane ရဲ့ပြီးတော့မှ Henderson ပေါ့ Mane နဲ့ Henderson ထက်ဆိုင်ခုဒီရာဒီမှာခရိုင်းနှစ်တွေလောက်တော့အရင်ကမကောင်းဘူးဆိုမဲ့ Mohamed Salah ကလည်းသူ့ရဲ့ standard တစ်ခုသူပြနေတော့မဲ့32ပွဲ Premier League ကစားတယ်မှာသူ19ဂိုးသွင်းထားတယ်
ဘယ်လောက်ထိ shooting rate ဘယ်လောက်ထိရိုက်ဆို60ကြိမ် shoot ရခွင့်ရတယ်သူအဲ့19 goal မှာ60ကြိမ် goal ပေါက်ကန်သွင်းပြီးတော့မှရတယ်ဂိုးသွင်းစွမ်းရည်ကတော့လုံးဝကိုအမခန့်ဖြစ်နေတော့မယ်ချန်ပီယံလိပြိုင်ပွဲ10ပွဲမှာသူ4 goal သွင်းတယ်ဖန်တီးမှုလည်း3ကြိမ်ရောက်ထားတယ်ပရီးမီးယားလိမှာဆိုရင်ဖန်တီးမှု10ကြိမ်လုပ်ထားတယ်ဆိုတော့သူဟာ19 goal သွင်းပြီး10ကြိမ်လုပ်ထားတယ်ဆိုတော့29 goal ဆိုတော့ Kevin De Bruyne လိုပဲသူလည်းတော်တော်ကိုကောင်းတဲ့ rate ပါ Salah ကသူ့အတွက်အကောင်းဆုံးယာတီမှုတော့မှာသူဟာထိပ်တန်းရှိတဲ့ standard မျိုးတစ်ခုရှိတယ်နောက်တစ်ယောက်ကကျွန်တော် Bruno Fernandes ပါဒီ Bruno Fernandes ကအမှန်တမ်းပြောရင်ကျွန်တော်အစကနည်းနည်း criticize လုပ်ခဲ့ပေမဲ့တကယ်တမ်းကျတော့ Manchester United က Bruno Fernandes ပါလာတဲ့ without နဲ့ with နဲ့မှာတော်တော် completely different ဗျဆိုတော့ United အနေနဲ့ Bruno Fernandes ကိုပေးခဲ့ရတဲ့ပိုစုချင်းငွေတွေလည်းအများကြီးမှာအခုပိုစုချင်းငွေကပဲယာဒီမကုန်ကမှာ6သန်းထိပေးရတော့မယ်ဘာကြောင့်လဲဒီကစားမအမတန်ခြေစွမ်းပြခဲ့လို့ခုကစားခဲ့တဲ့ Premier League ပွဲစဉ်မှာသူစုစုပေါင်း12ပွဲကစားတယ်ဆောင်းရည်ကာလကနေလက်ရှိချိန်ထိအဲ့12ပွဲမှာသူ9 goal သွင်းတယ်ဂိုးပေါက်ကန်သွင်းချိန်ချောက်မှု34ကြိမ် shoot လုပ်တယ်သူရဲ့ passing rate ကလည်း 76% က attacking သွားတယ်Kevin De Bruyne ကတော့ passing master ပဲဗျာ Bruno Fernandes ကျတော့ तू ကဘာလဲဆိုတော့ Lampard next generation တယောက်လို့ပြောလို့ရဂိုးသွင်းသေးကြတဲ့ passing ကောင်းတဲ့နေရာယူမှန်ကန်တဲ့ဆုံးဖြတ်ချက်မှန်ကန်တဲ့ဒီလိုကစားမှာပေါ့ तू ကအခုလောစမှာဒီ12ပွဲမှာ9 goal သွင်းပြီးတော့10 goal ဖန်တီးပေးထားတယ်တော်တော်လေးကိုကောင်းတဲ့စွမ်းဆောင်ရည်ပါဒါအပြင် Europa League မှာလည်း तू က Sporting Lisbon တဲ့ तू 9 ပွဲကစားထားပြီး तू 6 goal သွင်းတယ်ဖန်တီးမှု9ကြိမ်လုပ်တယ်ဆိုတော့ Europa အတိုင်းတာဘက်မှာလည်း तू ဟာတကယ်ကိုကောင်းတဲ့ကစားမှာ Premier League မှာလည်း United တဲ့အကျုံးဝင်သလိုတကယ်လေးကောင်းခဲ့တယ်ဆိုတော့ Bruno Fernandes အတွက်ဒီနေ့ရာသီမှာထူးထူးခြားခြားခြေစွမ်းပြခဲ့တဲ့ကစားမတွေထဲမှာပါဝင်တဲ့ကစားသမားလို့တတ်မှတ်လို့ရတယ်ဒီစီးတွေမှာထူးထူးခြားခြားအနေနဲ့ Immobile နဲ့ Ronaldo နှစ်ယောက်ရှိမယ် maybe Dybala ရှိမယ်ဆိုတော့ Ronaldo ကိုနံပါတ်1ကြည့်ရင် Juventus မှာ2018ခုနှစ်ကစပြီးလက်ရှိချိန်ထိခေါ်လိုက်တဲ့အချိန်မှာတန်ကြီးတက်ပေးရတဲ့ထိချီစွမ်းပြနေတော့ Ronaldo ပဲရှိတယ်သူ့ကိုလိုချင်တာသွင်းကိုတွေလိုချင်လို့ဆိုတော့သူပေးဆက်ရမယ့်အလုပ်ကိုသူတာဝန်ကြည့်တယ်35နှစ်အရွယ်ရှိတဲ့ standard rate တယောက်အနေနဲ့အကောင်းဆုံးစွမ်းဆောင်နေတယ်တနေ့နဲ့တစ်နေ့သူပိုကောင်းတဲ့ပြီးခဲ့တဲ့မှာသူစီးရီးမှာအသားမကျတဲ့ခါမှာသူ struggle ဖြစ်ခဲ့ပေမဲ့ဒီနေ့ရာသီမှာအခုပြိုင်ပွဲစုံမှာ34ကိုတွင်းထားပြီလက်ကျန်ပွဲ Champions League ပွဲဘာညာနဲ့သူအချိန်တန်40တရောက်သွားအောင်မှာနောက်တစ်ခုက Juventus ကိုရောက်တဲ့အချိန်မှာစံချိန်တွေတစ်ခုပြီးတစ်ခုချိုးတာ1950နှစ်နောက်ပိုင်းဘယ် Juventus ကစားမှမလုပ်နိုင်ခဲ့တဲ့တရားသူတွေမှာစီးရီးသွင်းကို30 Ronaldo ရတယ်ဒုတိယရာသီမှာတော့သူ့ရဲ့ကစားမတက်တန်းတစ်လျှောက်တီစီးရီး62ပွဲမှာသွင်းကို50ပြည့်တဲ့အမြန်ဆုံးတိုက်စစ်မှုဖြစ်တယ်1985နောက်ပိုင်းစီးရီးမှာသွင်းကို50ကိုအမြန်ဆုံးရတဲ့ကစားမအရင်တုန်းကအမြန်ဆုံးစံချိန်တင်ထားတာက AC Milan ရဲ့တိုက်စစ်မှုကြီး Shevchenko 68ပွဲမှာသွင်းကို50ရတယ် Ronaldo ကအဲ့စံချိန်ကိုထပ်ချိုးတယ်နောက်ပေါ်တူဂီကစားမတွေထဲမှာစီးရီးမှာဂိုးအများဆုံးသွင်းထားသူဒါအပြင်အင်္ဂလန်ပရီးမီးယားလိရဲ့စပန်နဲ့လာလီဂါရဲ့ပြီးတော့မှစီးရီးမှာသွင်းကို50သွင်းနိုင်တဲ့ကစားမအဖြစ်ပထမဆုံးကစားမရိုနယ်ဒိုကဒီနေ့ရာသီကိုဗစ်အလွန်ကာလာထဲမှာသူသွင်းကို9ကိုရှိတယ်ပြီးရင်2020ခုနှစ်ထဲမှာသူသွင်းကို22ကိုရှိတယ်ဒါသူ့ရဲ့အမခန်းစွမ်းရည်ပေါ့ရိုနယ်ဒိုဟာသူ့ standard ကိုသူပြတယ်နောက်တစ်ခုကပန်နတီသိကြတယ်ဗျရိုနယ်ဒိုဟာပန်နတီရရင်လက်ကြည့်တာမို့ AC Milan နဲ့ပွဲမှာတိုင်ထိတဲ့လွဲရင်ခုဒီနေ့ရာသီထဲမှာစီးရီး A မှာပဲ Juventus ကပွဲစဉ်34ပြီးမှာပန်နတီ12ကြိမ်ရတယ်ရိုနယ်ဒိုကသူပါဝင်ကစားတဲ့ပွဲမှာပန်နတီ12ကြိမ်ကိုဝင်အောင်ကန်သွင်းနိုင်တယ်ဒီကိုပါအီတာလီတော့ထားတော့เนาะဒီကျွန်တော်ပြောချင်တာစီးရီးပေါ့ဆိုတော့အဲ့စံချိန်က1995-96တုန်းကအီတလီနာမည်ကြီးကစားမဆက်ညိုဒီတင်ထားတဲ့တရားသီတွင်းပနတီအများဆုံးသွင်းတဲ့ပူးတွဲစံချိန်ဖြစ်လာတယ်နောက်တစ်ခုကတော့လာလီဂါဘက်ကိုကြည့်ရင်ချီကျူးစရာကစားမ3ယောက်ပဲရှိတယ်ရီယယ်မက်ဒရစ်မှာဆာဂျီယိုရာမို့စ်ကကရင်ဘန်ဇီမာရဲ့ဘာဆိုနာမှာမက်ဆီပဲရှိတယ်ကကျန်တဲ့ကစားမတွေကိုကြည့်နံပါတ်1အနေနဲ့ရီယယ်မက်ဒရစ်ရဲ့ဘန်ဇီမာဟာဒီနေ့ရာသီလာလီဂါမှာ22ဂိုးသွင်းတယ်ရီယယ်အတွက်အရေးပါတယ်ရိုနယ်ဒိုနောက်ပိုင်းမှာဘန်ဇီမာဟာသွင်းဂိုး20နဲ့အထက်ပုံမှန်သွင်းလာနိုင်တယ်အရေးပါတဲ့ crucial ဂိုးတွေသွင်းတယ်လာလီဂါချန်ပီယံဖြစ်စေတဲ့ပွဲမှာလည်း2ဂိုးသွင်းတယ်တရားသီလုံးတိုင်းတာနဲ့ဘန်ဇီမာကတော်တော်ကိုကောင်းတယ်နံပါတ်1ချန်ပီယံလိဆူဖလားသူတို့အနေနဲ့ကင်မြောက်နိုင်ခဲ့မယ်ဆိုရင်တော်တော်ကိုအောင်မြင်တဲ့ရာသီလို့ပြောရမှာဇီဒန်ရဲ့အသင်းကစပိန်စူပါဖလားကိုရတယ်ပြီးတော့မှလာလီဂါချန်ပီယံဆုကို2019လောက်ပိုင်းမှာထပ်ရတယ်ဆိုတော့ဘန်ဇီမာက outstanding performance ပြတယ်လို့ပြောရင်သူ့ထက်ပိုပြီးကောင်းတဲ့ကစားမတစ်ယောက်ကဆာဂျီယိုရာမော့စ်ပဲခံစစ်မှုတစ်ယောက်အနေနဲ့နောက်တက်မှာကြာကြီးမကြီးရက်ပြီးတော့ဂိုးတွေတစ်တိုင်းနဲ့သွင်းတယ်ခံစစ်ကိုလည်းအကောင်းဆုံးစွမ်းဆောင်တယ်သူ့ရဲ့ leadership သူ့ရဲ့ skill အသက်အရွယ်34နှစ်ရှိတဲ့ကစားမတစ်ယောက်အနေနဲ့အကောင်းဆုံးအဆင့်တန်းမှာရှိတယ်ကွန်နာရရင်ခေါင်းတိုက်ပေါ်သိစိတ်ချရတယ်ပနဒီရရင်ပနဒီပေါ်စိတ်ချရတယ်လိုအပ်ရင် free kick လည်းကန်သွင်းနိုင်တယ်ဂိုးသွင်း strike ရည်မြင့်တဲ့ခံစစ်မှုတစ်ယောက်2004-2005ရာသီကနေအခုလက်ရှိချိန်ကြီး Real Madrid မှာ15နှစ်ကျော်ကာလအတွင်းမှာ Sergio Ramos ကသွင်းဂိုး100ရထားတဲ့ professional ကစားသမားတစ်ယောက်နောက်ခံလူတစ်ယောက်လာလီဂါသမိုင်းတစ်လျှောက်မှာသွင်းဂိုးအများဆုံးသွင်းတဲ့ခံစစ်မှုဖြစ်သတ်မှတ်ခံထားရတယ် Sergio Ramos ကဒီနေ့ရာသီအတွင်းမှာသူသွင်းထားတဲ့သွင်းဂိုးအရေအတွက်ကစုစုပေါင်း17ဂိုးရှိတယ်ပြီးတော့မှဖန်တီးမှုအဆစ်10ချိန်ရှိတယ်ဒါဟာ Ramos တဲ့
သူ့ရဲ့ဒီဘယ်လိုပြောမလဲ passing rate က 91% ရှိတယ် Champion League မှာဆိုရင်သူ9ပွဲမှာ2ဂိုးသွင်းထားတယ်ဒါ Ramos လိုကစားမခံစစ်မှုတစ်ယောက်အနေနဲ့အမတန်ကောင်းတဲ့ performance မျိုးပြခဲ့တာပါချီကျူရမယ့်တယောက်က Thibaut Courtois သူလည်းဂိုးတွေအများကြီးဂိုးမပေးအောင်ဆွမ်းဆောင်ထားတဲ့ clean sheet အများဆုံးရတဲ့ clean sheet အများဆုံးရတဲ့ဂိုးသမားပါပြီးခဲ့တဲ့နေ့သူရောက်လာတော့အချိန်နဲ့ဒီချိန်မှာအရန်ကွာသွားပြီဆိုတော့ Thibaut Courtois ဟာ La Liga ရဲ့အကောင်းဆုံးအသင်းထဲမှာလည်းပါတယ်တကယ်ခြေစွမ်းပြတဲ့ဂိုးသမားတစ်ယောက်ပါ35သန်းပဲပေးရတယ်တန်ကြီးရဆိုရင်စာချုပ်တန်တစ်နေ့ကျန်တော့တာ35သန်းဆိုမဲ့အမတန်ကိုဒီ9ဆလောက်ကိုတန်းတဲ့ကစားမှာပါတကယ်စိတ်ချရတဲ့ Real ဂိုးသမားတယောက်အဖြစ်တွေ့နေရပါပြီကမ္ဘာဖလားရဲ့ရွှေလက်အိတ်ရထားသလို Atletico Madrid ရော Real Madrid နဲ့ပါရွှေလက်အိတ် La Liga ရဲ့ရွှေလက်အိတ်ရတဲ့ဂိုးသမားအဖြစ်မှတ်တမ်းဝင်ထားသူပါဒါချီးကျူးရမယ့်ဂိုးသမားပေါ့နောက်အောင်မြင်မှုတွေမရှိတဲ့အချိန် struggle ဖြစ်နေပေမဲ့ Messi ကတော့သူ့လို့သူလုံနေသေးပါနီးပြ Kike Setien ရဲ့ကစားကွက်ရောက်ကွင်းလေဒီစင်ကစားနေရတဲ့ Messi တို့ဒီနေ့ရာသီမှာ125ဂိုး rate ကိုသူရအောင်တွင်းနိုင်ခဲ့တယ်။ပြိုင်ပွဲရဲ့မှာတော့တွင်းကို30ရတယ်42ပွဲမှာတွင်းကို30ဆိုတော့သူ့လို standard နဲ့ဆိုရင်တော်တော်လေးကိုအားနည်းသွားတဲ့ရာသီပါ။ဒါပေမဲ့ပြောချင်တာကကွင်းလေကိုအဓိကအားထားကစားတဲ့အခါမှာ Messi တို့တွင်းကိုဖန်တီးမှုပိုင်းတွေပိုတက်လာတယ်။ခါရင်တရားဒီမှာ14ချိန်15ချိန်ရတဲ့ချိန်မှာဒီနေ့ရာသီမှာဖန်တီးမှု20နဲ့တချိန်ရတယ်။ဒါဟာ La Liga သမိုင်းတစ်လျှောက်မှာဖန်တီးမှုအများဆုံးစံချိန်ဖြစ်တာပါ။ဘာဆိုနာရဲ့တကယ် playmaker ဘရင်ကြီးလို့ခေါ်ရတဲ့ Javi Hernandez ဆောင်မှအချိန်20ကို2008 2009ရာသီမှာလုပ်ခဲ့တာဆိုတော့ Javi ရဲ့စံချိန်ကို Messi ကချိုးပြီးတော့21ချိန်နဲ့လုပ်လိုက်တယ်ပြီးတော့အရင်က Thierry Henry တင်ထားတဲ့ twin goal 20နဲ့ဖန်တီးမှု20ရတဲ့ကစားမဖြစ် La Liga ရဲ့ပထမဆုံးကစားမ Henry ကတော့ Premier League မှာရခဲ့တော့သူတို့နှစ်ယောက်က Top 5 League မှာပထမဆုံးပေါ့ဆိုတော့ Messi အတွက်တော့ဒီနေ့ရာသီထဲမှာအမှန်တိုင်းပြောရင် hat-trick 3ချိန်ရတယ် free kick 5ခုသွင်းတယ်သူ့အတွက်ဘယ်လိုပြောမလဲဂိုးဖန်တီးမှုအပိုင်း chance create လုပ်တဲ့အပိုင်းမှာထိတ်ဆုံးနေရာတွေမှာရှိတယ်လာလီဂါရဲ့ PGC ဆုကို9နှစ်ရတယ်ဆိုတော့တကယ်ကိုအမခန်းနဲ့ဆွမ်းဆောင်ရေးပါဆိုတော့ဒါကအခုဒီနေ့ရာသီမှာဘာဆိုနာနဲ့ Kike Setien တို့ struggle ဖြစ်ခဲ့ပေမဲ့ Messi ဟာတွင်းကိုရတော့သူ့ရဲ့ standard rate ကအများကြီးကျသွားပေမဲ့ဂိုးသွင်းဖန်တီးမှုပိုင်းနဲ့အသင်းပေါ်အကျိုးသက်ရောက်မှု impact မှုအပိုင်းကအများကြီးရှိနေပါတယ်ဆိုတော့ဒါကဒီနေ့ရာသီတွင်းမှာဆွမ်းဆောင်ရေးအကောင်းဆုံးကစားမတွေနဲ့အကောင်းဆုံးခြေစွမ်းပြနေသူတွေအကြောင်းကိုတင်ဆက်ပေးတာပါဘလုံးချစ်ပြည့်သက်တွေနဲ့ရောဘယ်ကစားမတွေကရောထပ်ပါတင်လေဘယ်ကစားမတွေကတော့မပါတင်ဘူးလေဆိုတဲ့အကြောင်းတွေကိုလည်းကိုမမဝင်ရောက်မှတ်ချက်ပေးပါနောက်ဘာလွန်တော်စုမချင်းမိတဲ့အပေါ်ဘလုံးပြည့်သက်တွေကရောဘယ်လိုမျိုးမြင်လဲဒီလက်ရှိထဲမှာရောဘာလွန်တော်စုကဘယ်သူထိုက်တန်လဲပေါ့ဒီအကြောင်းတွေအားလုံးကိုကျွန်တော်တို့ကိုမမဝင်ရောက်ပြီးမှတ်ချက်ပေးရေးသားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့စီစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်တယ်နော်